အားလုံးပဲမင်္ဂလာပါလို့ဦးနိုင်စားလိုက်အိမ်လေးမှာနှုတ်ခွန်းဆက်ပါတယ်ဒီနေ့မှာတော့ဘဲဦးလေးကိုပြန်ချက်ချင်တဲ့စိတ်လေးပြပေါက်လာပါတယ်အဲ့တော့သုံးထားတာကတော့ဘဲဦးလေးကိုဆယ်လုံးသုံးထားပြီးတော့ချက်မဲ့ပုံစံလေးကတော့တီးစုံနဲ့မဆလာလေးခတ်ပြီးတော့မှုန်းမှုန်းလေးချက်မှာဖြစ်ပါတယ်အဲ့တော့ဘဲဦးဆယ်လုံးကဒီမှာပြုတ်ထားပြီးသားပြီးလို့ရှိရင်ဓာတ်လေးတွေနဲ့ဦးနိုင်မှွန်
ပြောရအောင်ရှင်ပေါ့เนาะပြီးလို့ရှင်မုံလာဥပါမယ်ဇုံးမရီဒီပါမယ်ခရမ်းဒီပါမယ်ပြီးလို့ရှင်အာလူပါမယ်ပြောတော့မှာတန်းတော်ဒီပါမယ်เนาะတန်းတော်ဒီလေးကိုတပြို့တစ်ခုပြောချင်တာကတော့တန်းတော်ဒီကိုဈေးမှာတွေ့လို့ဝယ်လာမယ်ဥနဲ့တော့မတုံးသေးဘူးဒီတိုင်းထားမှာဆိုရင်ရှင်းသွားတာကိုကွဲသွားတာကိုချက်သွားတာကိုဖြစ်တတ်တယ်ဒီကတိထားမှာဒီတိုင်းအလေမှာမခဲတဲ့အခါမှာထားမယ်ဆိုလို့ရှင်လည်
ဒီပုံစံလေးတော့ချက်တော့မဲ့ပုံစံတိုင်းကိုအခွန်လေးကိုသင်မဲ့ပေါ့နော်အခွန်လေးကိုသင်မဲ့ပြီးလို့ရှင်အနေတော့ကိုသုံးမဲ့အရွယ်လေးကိုလုပ်ပြီးတော့ရေခဲလေးတာမှာခဲတဲ့ခါနဲ့မှာခဲထားမဲ့ဆိုလို့ရှင်တော့ကိုကြိုက်တဲ့အချိန်မှာသုံးဆွဲလို့ရပါဖြစ်ပါဒီကောင်လေးဆိုရင်ဦးနိုင်ဝယ်ထားနော်သုံးလေးရအောင်စီပြီးရေခဲလေးတာမှာခဲတဲ့ခါမှာထည့်ထားခြင်းဖြစ်ပါတယ်နော်ကိုထားရင်ထားသလ
เนาะงั้นดูเจ้าเลี้ยวโหยกที่ลงไว้เลยเนี่ยจัดตอนนี้เลยเนี่ยเราเงินใหญ่เลยแท้ไปป่ะเนาะไอ้ด่านี้เนี่ยไปอุ่นไหนล่ะงั้นดูเจ้าเลี้ยวโจ้ไล่มาဖြစ်ပါတယ်အခုဒီငယ်ဒီလူเจ้าเลี้ยวရတော့ท้องสารနိုင်มั้ยသူတို့ไบค์ကိုကောင်းဖြုတ်ไบค์ဖောက်ပြီးတော့ပေးထားတယ်ဆိုပေမဲ့လေเนาะအထဲမှာကတော့ဂျီစေးတိုင်းမှာတဲနေပင်လေပင်လေเจ้าဖြစ်တဲ့တော်မှာတဲလို့เนาะဒါပြီးတော့အမြင်တော့ကတော့
နိုင်ဘောနော်ထွက်နေတာပဲဘောနော်အဲ့တော့နောက်ဆုံးတော့ငါးကတော့ပဲစေးလိုက်တယ်စေးပြီးတော့အနိုင်ကစနုံးဘုံရဲ့အရတမုံရဲ့စားလေးရဲ့နေထားတယ်လုံးဝကို support ဖြစ်တဲ့တကြောင်မို့အရတတွင်ထားခြင်းဖြစ်ပါတယ်တုံးထားတဲ့ဒီငွေသည်အကျမ်းမှုကလေးကတော့ဦးနိုင်ကိုမေတ္တာလက်ဆောင်ပေးပို့ထားတဲ့ရွှေကန်းကော်မှဖြစ်ပါတယ်ရွှေကန်းကော်ကငွေသည်မှုလေးရဆိုလို့ရှိရင်သူကဒီလိုခွဲချမ်းလဲထုတ်တယ်ရောက်တဲ့မှုလဲထုတ်တယ်ပြီးလို့ရှိရင်အကျက်မှုလဲထုတ်ပါတယ်နော် size အမျိုးမျိုးနဲ့အသေးဆုံး size ကတော့900ကျက်နဲ့သူတို့ရောင်းပါတယ်ပြီးလို့ရှိရင်တော့နောက်အစေသားတုတ်တွေ50သားတုတ်တွေလဲထွက်มาဖြစ်တယ်လို့ပြီးလို့ရှိရင်လက်လီရကပြန်ရောင်းခြင်းနဲ့ size ပြန်ဖွင့်ခြင်းနဲ့လူတွေအတွက်လည်းအထူးအစီအစဉ်လေးရှိပါတယ်ဥနာရဲ့ page ထဲမှာရွှေကန်းကော်နဲ့ပတ်သက်တဲ့ထုတ်ကုန်တွေကြော်ညာပေးတဲ့အတွက်ကြောင့်မဆက်သွယ်ခြင်းနဲ့ဆိုလို့ရှိရင်လည်းသူရဲ့ဖုန်းနံပါတ်ကိုယူပြီးဆက်သွယ်လို့ရပါတယ်နော်ဒီထဲမှာပါဝင်တဲ့ဘဲဥပြီးဆုံးခင်းလေးတွေမှာတော့စီတက်မှာတော့ဒေါဆန်တိုင်းပြင်းတော်သိရလေးကိုစီတက်မယ်ပြီးလို့ရှိရင်စက်သွွန်ဖြူနဲ့ဂျင်းအနှစ်ပေါ့ဒါအော်ရီဂါနိုပေါ့နော်ဒါအရင်သိလေးပဲထည့်လိုက်တယ်ပြီးလို့ရှိရင်ဒါကစက်သွွန်နေနော်အဲ့တခုနော်မငရုပ်သီးနော်ရွှေကန်းကောငရုပ်သီးအရောင်တည်းမဟုတ်နော်အဲ့ဒါကြီးစီတက်မယ်စီတက်ပြီးတော့မှဒီမှာမကြီးနှစ်ကလေးထည့်မယ်ပြီးတော့မှအားလုံးအရသာဆုံးပြီးခြခံပြီးတော့မှအခုနော်ကလာလေးမစလာအောင်လိုက်မှာဖြစ်ပါတယ်ဒီနေ့ပါအနိုင်ငံပြားရေတော့မသုံးပါဘူးစားရေအရသာမဟုတ်ရေပြီးလို့ရှိရင်ဒီအသီးနှံတွေကထွက်လာမယ်အချွေရေတဘာဝအချွေရေကိုပဲယူမှာဖြစ်ပါတယ်နောက်ဒီမှာကလဘဲပါမှာနော်ဒါကလဘဲကတော့တဆယ်သားကိုပြုတ်ပြီးသားလေးဒီမှာထားပါတယ်ပြီးလို့ရှိရင်သုံးဆွဲမဲ့စီကတော့ good ကထုတ်တယ် vitamin E 20% ပါဝင်တယ်နေကြာစီလေးပဲဖြစ်ပါတယ်နော်ဦးနိုင်ဦးစားပြီးချက်ပါမယ်စက်ကြည့်ပြပါအဲ့တော့ဦးနိုင်စီစူလာပြီဆိုလို့ရှိရင်ပူလာပြီဆိုရင်ဦးနိုင်ကျွန်တော်မုတ်လေးထည့်လိုက်မယ်ပြီးရင်ပြည့်တော်သိရလေးထည့်လိုက်မယ်နော ਵੇਂ ਜਦੋਂ ਅਨੀ ਵੇਂ ਜਦੋਂ ਵੀ ਖਾਣਾ ਖਾ ਰਹੇ ਨੇ
လာရင်ဦးနိုင်တို့ရောက်တင်မဟုတ်တဲ့ဟဲ့အဲ့တော့အာလူလေးထည့်တယ်ဒီပေးပါတစ်ခါထည့်လိုက်တော့မယ好老的呢背后的呢နိုင်ဒီရေစူတာနဲ့ခဏနေအာလူးလေးအနေတော့ဖြင့်ထဲ့ဖို့ကြံတာကရုံးပရိသီးရဲ့ပဲသီးရဲ့ဓာတ်နုံသီးရဲ့ဖြစ်ပါတယ်ဓာတ်နုံသီးကိုဘာလို့နောက်မှထည့်ရလဲဆိုရင်ဓာတ်နုံသီးက frozen လုပ်ပြီးတော့ခဲထားတာဖြစ်တယ်တော်ဘူးသူကအကြက်မြန်တယ်เนาะအကြက်နောက်မှထည့်တာအဲ့တော့ဆက်ပြီးဆက်ရအောင်နော်အဲ့တော့ဒီဘက်မှာဦးနိုင်ဘဲဦးနဲ့သီးဆုံးပဲဟင်းလေးချက်ထားတဲ့အချိန်မှာသူနဲ့ drop back စားတော့မယ်ငနေတူကြောင့်အဆက်ကြော်လေးစကြော်မယ်เนาะအဲ့တော့စီပူပူဆိုတော့ငါဒီကြောက်လေးထည့်လိုက်မယ်ဆိုဦးနိုင်တို့ကျွတ်ကျွတ်ကလေးကြော်လိုက်မှာဖြစ်ပါတယ်ဒီကျွတ်သွားလို့ဆယ်ပြီးရင်ဦးနိုင်ကကျွတ်သွန်အနီလေးကိုကြော်မယ်ပြီးလို့ရှိရင်ငွေသီးခွဲချမ်းလေးထည့်မယ်ငံပြိုင်လေးထည့်မယ်ပြီးရောလိုက်မယ်เนาะအဲ့ဒါဆိုပြီးတော့ပါပြီအဲ့တော့ဒါလေးဦးနိုင်ဆက်ပြီးတော့ကြော်လိုက်ပါဦးမယ်เนาะအင်းဝလေးတစ်ချက်ပြန်ကြည့်လိုက်မယ်ပဲဦးလေးတွေကအရာပေးမိသားဖြစ်တဲ့ကြောင့်ပေါ့နော်ဒီထဲမှာရှိတဲ့အနံ့အရာပါလေးတွေကအထက်ကိုဝင်နေမှာဖြစ်ပါဦးဆိုလို့ရှိရင်ပါဝင်ပစ္စည်းနဲ့နော်အဓိကပြင်းတော်သိင်းစီးတဲ့အနံ့အလေးကလုံးဝအောင်ဆွဲဆောင်မှုဖြစ်နေပါပြီအဲပြန်လည်းပြီးအုပ်ထားလိုက်ပါအောင်မယ်ဘူးဆိုရင်ဦးနိုင်ရဲ့ငနီကျူကြောက်လေးလေးကျွတ်သွားပြီနော်အဲ့တော့ဦးနိုင်ဆွဲလိုက်ပါမယ်အာလူးလေးကိုတစ်ချက်နော်ဒီထဲမှာအာလူးပဲအမှားဆုံးဖြစ်တယ်ကျွန်တော်အာလူးလေးတစ်ချက်ကြည့်လိုက်မယ်အာလူးကနည်းငယ်ပါတယ်ဆိုတော့မဟုတ်နိုင်ခဲ့တာအာလူးကလိုက်စားတော့ပြအာလူးလာခဲ့ပါအာလူးတကယ်ပြောက်တာနော်ဒီအာလူးပဲရောက်ပါနော်ကျွန်မနည်းငယ်သူလိုလေဆိုတော့ရပြီအဲခဏနေရမယ်အဲ့တော့ဒီချိန်မှာဦးနိုင်ကတော့မကြီးသည့်အနှစ်ကလေးအနေနဲ့ထည့်လိုက်မယ်လူတော့ပေါ့ကြည့်ချက်ဥတော့ဇပွဲဆုံးဒုဆုံးသာရင်ထည့်ကြည့်လိုက်မယ်နော်ဒီလိုရှိရင်အရသာမြည်ရမယ်သူစုတဲ့အခါမကြီးလုံးဝ
အောင်သွားပြီဆိုလို့ရှိရင်ရတာနည်းနည်းမြည်ကြည့်လိုက်မယ်အချင်းလိုသေးတယ်အချင်းကတော့နှစ်ဆုံးသာပဲထည့်လိုက်မယ်ပြီးရင်စားထည့်မယ်ဒီရပ်ပါလဲပြင်မယ်ညမီးကြည့်လိုက်မယ်ရပ်တာပေါ့ဗျပေါ့ပြီးဆိုတော့ခဏပြအုပ်ထားမယ်ပြအုပ်ပြီးလို့ရှိရင်ကြံတဲ့အသီးနှံတွေထည့်ပြီးတော့ကလာလေးမစလာအုပ်နိုင်ပြီးတော့ပါနော်ဘယ်လိုလဲကျန်တဲ့အသီးနှံတွေထည့်လိုက်ပါမယ်။နော်သူချက်ပြီဆိုလို့ရှင်သူနူးပြီဒီခုထက်ထည့်လိုက်တဲ့အသီးနှံတွေနူးပြီဆိုရင်မစလာအုပ်မှာဖြစ်ပါတယ်။ဒါတော့အားလုံးပါဝင်ပစ္စည်းတွေနူးသွားပြီအခါမှာတော့ကလာလေးမစလာအောင်လိုက်ပါမယ်။ကလာလေးမစလာကိုတစ်ပိတ်စုံတစ်စုံအောင်လိုက်ပါရယ်။ဟုတ်။အဲပြီးလို့ရှိရင်ငဏီတူအဆက်တော်လေးဆက်ကြော်လိုက်မယ်။ပြီးရင်ပြီးသွားပြီနော်။ Okay ။အဲတော့အခုငဏီတူအဆက်ကြော်လေးစကြော်မယ်။စီပူလာပြီဆိုလို့ရှိရင်ကြက်သွန်လေးလေးထည့်လိုက်မယ်။ဒီနံပါတ်လေးနဲ့တက်မယ်ရတော့အနီလေးနည်းထန့်လာပြီဆိုလို့ရှိရင်တော့မီးလေးလျှော့ပြီးတော့မီးလေးပိတ်လိုက်တာတော့ပေါ့ပါမယ်ပြီးရင်မျိုးဒီအကြံွယ်လေးထည့်လိုက်နော်ပြီးတော့မှငံပြာရည်နဲ့အရသာပုံလေးနဲ့ထည့်လိုက်ပါမယ်အလောက်ဆိုရင်ဦးနိုင်ဝီးပိတ်လိုက်မယ်ဝီးပိတ်ပြီးတော့မျိုးဒီခွဲကြမ်းလေးထည့်မယ်ပွဲကြံလေးဟိုနဲ့များများလေးသုံးထားတယ်ဆက်ဆက်လေးနော်အော်မီးလေးပြခွဲခွဲကြံလေးအနေနဲ့မွေးလာလို့လိုက်မယ်ပြာရည်ထည့်မယ်ရတာမဟုတ်ထည့်မယ်ဆံပြာရည်လေးနည်းနည်းလေးပြန်ပြီးတော့မှုပြီး၆တောင်လုပ်လိုက်မယ်ဝေးပြီးချောက်သွားရင်ဥနိုင်တို့ငတိကျူကြော်ရလေးထည့်လိုက်နော်အဲဆိုဥနိုင်တို့ငတိကျူအဆက်ကြော်လေးပြီးသွားပါပြီအဲတော့ဥနိုင်သမင်းပွဲလေးကိုဟိုအင်းပွဲလေးပြင်ပြပါမယ်စက်ကြည့်ပါအခုဆိုရင်ဦးနိုင်ဒီနေ့ချက်ပြတယ်ဘဲဦးတီးဆုံးပဲကလာဟင်လေးပြီးသွားပါပြီပြီးလို့ရှိရင်ဟိုဘက်မှာလည်းဦးနိုင်
ငနီတူကြောင့်အဆက်ကလေးကြော်ထားရလဲပြီးသွားပြီအဲ့တော့အဲ့နှစ်ခုကိုတွဲစားလိုက်တယ်ဆိုလို့ရှိရင်တော့အရန်အရန်ကိုအရသာထိမိနေမှာတည်ကြပါတယ်နော်အဲ့တော့ဥနိုင်ကိုတောင်းဆိုထားတယ်ဘဲဦးတီးဆုံးပွဲကလာလေးချက်ပြပါလို့တောင်းဆိုထားတယ်နော်အစားတိုင်းမှာမိတ်ဆွေများတွေဒီနေ့တော့စနပြေဝသွားလိမ့်မယ်လို့မျှော်လင့်ပါတယ်အဲ့တော့ဥနိုင်ကိုအားပေးတယ်ဆိုလို့ရှိရင်တော့ဥနိုင်ရဲ့ YouTube Channel မှာ Subscribe နဲ့ Notification ခေါင်းလောက်လေးနှိပ်ပြီးအားပေးကြပါအောင်လို့ဒီကနေ့တောင်းဆိုချင်ပါတယ်နောက်အစီအစဉ်လေးမှာပြန်လည်ဆုံတွေ့ကြပါမယ် See you bye bye